मिंगला ညချမ်းပါခင်ဗျာဒီပြည်တော်မိုးလေဝသနဲ့ဇလာဝီရာညချမ်းမှုစီဌာနမှာ2020ပြည်နှစ်ဇူလိုင်လ20ရက်နေ့ည9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူရှင်မြတ်မောင်နေပြည်တော်မှာ30ဒီဂရီစင်တီဂရိတ်76ဒီဂရီဖာရာဟိတ်ရန်ကုန်မြို့မှာ33ဒီဂရီစင်တီဂရိတ်97ဒီဂရီဖာရာဟိတ်နဲ့မန္တလေးမြို့မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရာဟိတ်လို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖမ်းဝင်ရရှိတဲ့ပုံအရာကပလီပင်လယ်နဲ့ဘင်္ဂလားပင်လယ်မြောက်ပိုင်းတို့မှာတင်းသက်တမတင်ထူထက်နေပြီးကျန်ဘင်္ဂလားပင်လယ်မှာတင်းနေငယ်မှတင်းသက်တဲ့ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့ဒီပြည်လုံးလိုမှာတင်းသက်တမတင်ထူထက်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အခြေအနေကတော့ကပလီပင်လယ်နဲ့ဘင်္ဂလားပင်လယ်တို့မှာမုတ်သွန်လေအားနည်းနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းအနည်းငယ်မှတန်တန်ရှိပါမယ်လှိုင်းမြန်မာမြန်မာကန်ရတဲ့ချောင်းနဲ့ကန်လုံးပင်လယ်ပြင်တို့မှာ၄ဘီမှ9ဘီခန့်ရှိနိုင်ပါတယ်မင်းပြန်မိုးတချင်ဒီမိုးလေဝသအချင်းနေခမ်းမန်းချက်များအနေနဲ့ကတော့စကရနေတာကြီးအောင်ပိုင်းမကွေးတဲ့နေတာကြီးမန္တလေးနေတာကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်အီယာဝတဲနေတာကြီးနဲ့ရန်ကုန်တဲနေတာကြီးတို့မှာနေရာချင်းချင်းချင်းပြည်နယ်မကွေးတဲ့နေတာကြီးကယံပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီနေတာကြီးတို့မှာနေရာစစ်စစ်နဲ့ကရှမ်းပြည်နယ်စကရနေတာကြီးတစ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းရှိပိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာအနှံ့ပြားမိုးထချုံရွာပြီစကရနေတာကြီးထပ်ပိုင်းနဲ့ကရှမ်းပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့နေတော်ဝိုင်တို့ရဲ့မနေ့ပြန်မိုးတရှင်ဒီမိုးလေဝသအချိန်ဒီခမ်းမန်းချက်မှာနေရာကွက်ကြောင့်မိုးထချုံရွာပါမယ်နေဆောင်ဘူရှိမှာ23ဒီဂရီစင်တီဂရိတ်83ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်ရန်ကုန်မြို့နဲ့နေတော်ဝိုင်တို့ရဲ့မနေ့ပြန်မိုးတရှင်ဒီမိုးလေဝသအချိန်ဒီခမ်းမန်းချက်မှာလေနေရာကွက်ကြောင့်မိုးထချုံရွာပါမယ်နေဆောင်ဘူရှိမှာ26ဒီဂရီစင်တီဂရိတ်96ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်မန္တလေးမြို့နဲ့နေတော်ဝိုင်တို့ရဲ့မနေ့ပြန်မိုးတရှင်ဒီမိုးလေဝသအချိန်ဒီခမ်းမန်းချက်မှာလေနေရာကွက်ကြောင့်မိုးထချုံရွာပါမယ်နေဆောင်ဘူရှိမှာ28ဒီဂရီစင်တီဂရိတ်71ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမ်းမန်းချက်အနေနဲ့တော့မုတ်သွန်လေးအားနည်းနေပါမယ်။ခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစင်ပြကျမ်းမာချမ်းသာကြပါစေခင်ဗျာ။